အားလုံးကိုမော်နင်းပရိုဖက်တစ်ဒီကလရေးရှင်းအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေအားလုံးပဲမနက်မိုးလင်းလင်းခြင်းမှာဖရာရဲ့မျက်မှောက်တော်နဲ့ဖရာရဲ့နှုတ်ကပတ်တော်ကိုဆံငတ်စွာနဲ့နားထောင်နေတဲ့ဖရာရဲ့အသံကိုနားဆွံ့နေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်အယံမဲကျမဒီနေ့ဂုဏ်ယူရေးဆိုတဲ့အကြောင်းကိုရှင်းဥစွာပြောခြင်းနဲ့ကျမရဲ့အသက်တာတွေမှာလည်းဖရာသခင်ကကျမတို့ကို သူထားတဲ့ပန်းတိုင်ကိုပို့ပေးခြင်းနဲ့ဘုရားခင်ဖြစ်ပါတယ်။ကျမတို့ကိုဒီနေ့ကြီးမှာဘုရားခင်ထားရမှာဘုရားခင်မှာကြီးမားတဲ့ရည်ရွယ်ချက်ရှိပါတယ်။ဒီမှာကြီးရှုနေတဲ့လူတယောက်ချင်းစီတိုင်းရဲ့အပေါ်မှာဘုရားခင်ဟာကြီးမားတဲ့ရည်ရွယ်ချက်နဲ့ခေါ်ဆောင်နေတယ်။နေ့တိုင်းမှာတခါတည်းမှကျမတို့ကအော်ငါရဲ့အသက်တာကဒိဗ္ဗံမရှိလိုက်တာငါနေ့တနေ့ကိုဒီတိုင်းပဲဖြတ်သန်းနေရတယ်အခ
ယ်ဒါပေမဲ့ဘုရားခင်ကနားလေစေခြင်းနဲ့သင်ရဲ့နေ့ရက်တိုင်းဟာအရေးကြီးပါတယ်သင်ရဲ့နေ့ရက်တိုင်းဟာဘုရားခင်ရဲ့ကြီးမားတဲ့အကြံစီတော်ပြည့်စုံလာဖို့ရန်အတွက်ဘုရားခင်ဖန်ဆင်းထားတာဖြစ်တယ်အာမင်ကျွန်တော်တို့ဟာဘုရားခင်ရဲ့ကြီးမားတဲ့အကြံစီထဲမှာရှောက်လှမ်းနေကြတဲ့သူတွေဖြစ်တယ် hallelujah အဲ့တော့ကျွန်မတော့ဒီနေ့မှာသင်ရဲ့ပန်းတိုင်ကိုရောက်ဖို့ရန်အတွက်ဘေးအရာတွေကဆုံးဖြတ်ပေးလိမ့်မလဲ What will determine your destiny? သင်ရဲ့ပန်းတိုင်ကိုရောက်ဖို့ရန်အတွက်ဘာတွေကသင်ကိုအဆုံးဖြတ်ပေးလိမ့်မလဲသင်ရဲ့အနာဂတ်ကိုဘာတွေကဆုံးဖြတ်ပေးလိမ့်မလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်မဝေမျှသွားချင်တာဖြစ်တယ်ဘုရားသခင်ကကျွန်မတို့ရဲ့ပန်းတိုင်ကိုဆုံးဖြတ်ပေးတော်သူဖြစ်တယ်နံပါတ်1အနေနဲ့ကျမတို့သိရမှာကျမတို့ရဲ့ပန်းနိုင်ကိုကျမတို့ဆုံးဖြတ်တာမဟုတ်ဘူးဘုရားသခင်ကကျမတို့ရဲ့ပန်းနိုင်ကိုဆုံးဖြတ်ပေးတယ်သူဖြစ်တယ်ယေရမိအခန်းကြီး1အငယ်5မှာဒီလိုပြောတယ်ဘုရားသခင်ယေရမိကိုသင်ကိုအမိဝမ်းထဲ၌ငါမဖန်ဆင်းမီသင်ကိုငါသိပြီမဖွားမီကပင်သင်ကိုငါတန့်ရှင်းစေ၍လူအမျိုးမျိုးတို့အဖို့ပရောဖက်အရာ၌ခန့်ချပြီဟုမိန့်တော်မူ၏အာမင်အဲ့ဒီမှာဘုရားခင်ကယေရမိကိုသူ့အမိဝမ်းထဲမှာမမွေးခင်ခရေကပင်သူ့ရဲ့ပန်းတိုင်ကိုသတ်မှတ်ပြီးသားဖြစ်တယ်ဆိုတာကိုကျမတို့မြင်တွေ့ရတယ်ဒါကြောင့်မလို့ကျမတို့ကိုဘုရားခင်ကရည်ရွယ်ချက်နဲ့ဖန်ဆင်းခဲ့တယ်ကျမတို့ရဲ့ရည်ရွယ်ချက်ကိုကျမတို့လောကမှာသွားရှာလို့မရပါဘူးလူတွေစီမှာသွားရှာလို့မရပါဘူးကျမတို့ဘဝရဲ့ရည်ရွယ်ချက်ကိုဘုရားခင်စီမှာရှာမှပဲရနိုင်တယ်ကျမတို့ဘုရားခင်ထံမှာရှာဖွေရမယ့်အလုတ်ကကျမတို့အလုတ်ဖြစ်တယ်အမေပန်းနိုင်သတ်မှတ်တဲ့သူကဘုရားသခင်ဖြစ်တယ်ရည်ရွယ်ချက်နဲ့ဖန်ဆင်းခဲ့တာဘုရားသခင်ဖြစ်တယ်ဒါပေမဲ့အဲ့ဒီရည်ရွယ်ချက်ပန်းနိုင်ကိုသိရှိဖို့ရန်အတွက်ရှာဖွေရမှာကကျမတို့ရဲ့အလုပ်ဖြစ်တယ်ဟာလေလုယာဒါပေမဲ့မိတ်ဆွေသိလားဘုရားသခင်ကဘလောက်ပဲကျမတို့ပုံမှာကြီးမားတဲ့ရည်ရွယ်ချက်ရှိပါလေစေကျမတို့အဲ့လမ်းထဲကိုလူတိုင်းရောက်လာတာတော့မဟုတ်ပါဘူးလူချို့တွေကိုဘုရားသခင်ကပျက်စီးဖို့ရန်အတွက်ဖန်ဆင်းခဲ့တာမဟုတ်ဘူးဒါပေမဲ့သူတို့ဟာအဆုံးသက်မှာဘဝရဲ့အဆုံးသက်နေ့ရက်တွေမှာပျက်စီးခြင်းနဲ့အဆုံးသက်သွားတဲ့လူတွေအများကြီးရှိတယ်အချို့သောလူတွေမူရစေဝါတွေသုံးဆွေးပျက်စီးသွားတဲ့သူတွေရှိတယ်အချို့သောသူတွေမိသားစုတွေနဲ့ကွဲပြီးတော့ဘဝအဆုံးသက်မကောင်းတဲ့သူတွေလည်းရှိတယ်အဲ့တော့ဒါတွေကဘုရားသခင်အလိုရှိလို့သူတို့ဘဝအလိုဆုံးသက်သွားတာတော့မဟုတ်ဒါဆိုရင်လမ်းတစ်လျှောက်မှာကျမတို့ဘက်ကနေပြီးတော့ဘာလုပ်ရမလဲကျမတို့ရဲ့ပန်းတိုင်ကိုဘေးအရာတွေကအဆုံးဖြတ်ပေးမှာလေကျမတို့ရဲ့အနာဂတ်ကိုဘေးအရာတွေကအဆုံးဖြတ်ပေးလိမ့်မလဲအဲ့တော့အများကြီးရှိတဲ့ထဲကနေချို့သောချက်တွေကိုကျမဒီနေ့မှာဆွေးနွေးသွားချင်တာဖြစ်တယ်သင်ရဲ့နေ့တစ်နေ့အစမှာနှုတ်ကပတ်တော်နဲ့သင်စတယ်လို့မျိုးအဲ့ဒီနှုတ်ကပတ်တော်ထဲကအတိုင်းဒီနေ့တစ်နေ့တာလုံးမှာဆက်လက်ပြီးတော့လှုပ်ဆောင်ပါလို့လည်းအားပေးခြင်းနဲ့ဆက်လက်ပြီးတော့လည်းသင်ရဲ့နောက်နေ့ရက်တွေမှာလည်းလှုပ်ဆောင်ပါလို့အားပေးခြင်းနဲ့အဲ့တော့ပထမဦးဆုံးကျမတို့သိရမှာဘုရားခင်ကျမတို့ရဲ့ပန်းနိုင်ကိုဆုံးဖြတ်ပေးတော်သူဖြစ်တယ်ဒါပေမဲ့အဲ့ဒီအရာအတွက်ကျမတို့ဘက်ကနေမလုပ်ရမလဲနံပါတ်1အနေနဲ့ကျမတို့ဘက်ကနေဘုရားသခင်ထားထားတဲ့ရွေးချက်ပန်းနိုင်ထဲကိုသွားတဲ့အခါမှာနာခံခြင်းနဲ့သွားဖို့ရန်အတွက်လိုအပ်တယ်အဲ့ဘုရားကကျမတို့ပုံမှာယူပါယုံထားတဲ့ပန်းတိုင်ကိုသတ်မှတ်ပေးတယ်ဒါပေမဲ့အဲ့ဒါကိုနာခံခြင်းနဲ့လမ်းလျှောက်ရမှာကျမတို့ရဲ့အလုပ်ဖြစ်တယ်ဖျားခင်ကိုရောရွေချက်ရှိရဆိုရင်ကိုရောပဲဖြစ်အောင်လုပ်ပေးလို့ကျမတို့ပြောလို့တော့မရအောင်အဲ့ဒီရွေချက်ကိုသိအောင်စူးစမ်းရမယ်ပြီးရင်ကျမတို့ကဖျားသခင်ရဲ့အဲ့ဒီရွေချက်ပန်းနိုင်ခဲကိုနာခံခြင်းနဲ့လိုက်လျှောက်ဖို့ရန်အတွက်လိုအပ်တယ်ဖျားခင်အာဗြဟံကို
ရွေးချက်ရှိရဲ့လူမျိုးကြီးရဲ့ဖခင်ဖြစ်စေမယ်လူမျိုးတကောင်းကြီးဖြစ်စေတော်သူဖြစ်စေမယ်လူမျိုးကြီးဖြစ်စေမယ်ဒါပေမဲ့မိတ်ဆွေသိလားအဲ့ဒီလူ အဲ့ဒီလူမျိုးလူဖြစ်လာဖို့ရန်အတွက်အာဗြဟံဘက်ကနေပြီးဖခင်ကနားထောင်ပါဖခင်ကပြောတယ်တင်နေတဲ့ပြည်ထဲကနေထွက်လာပြီးတော့ငါပြလက်တန်တော့ပြည်ကိုသွားပါလို့ဖခင်ပြောတဲ့အခါ အာဗြဟံနာခံခြင်းနဲ့ထွက်ရတယ်။ဖခင်သခင်ရဲ့စကားကိုလမ်းတစ်လျှောက်မှာအမြဲတမ်းနာခံခြင်းကသင်ရဲ့ပန်းနိုင်ကိုသင်တနေ့မှာရောက်မလားမရောက်ဘူးလားသင်ရဲ့ဒက်စတနီဖခင်သခင်ရည်ရွယ်ချက်ပြည့်စုံမလားမပြည့်စုံဘူးလားဆိုတော့အဆုံးဖြတ်ပေးလိမ့်မယ်။ပြောပါဦးငါဟာဖခင်စကားကိုနာခံခြင်းနဲ့ဖခင်ရဲ့ရည်ရွယ်ချက်ပန်းနိုင်ကိုရောက်အောင်သွားတော်သူဖြစ်တယ်။အာမင်။ ဖျားစကားကိုနာခံခြင်းနဲ့ဖျားရဲ့ရည်ရွယ်ချက်ပန်းနိုင်ကိုရောက်အောင်သွားတော်သူဖြစ်တယ်။အာမင်။ဖျားစကားကိုကျွန်တော်နာခံမှုလို့ရဖျားနှုတ်ကပတ်တော်ကျွန်တော်နာခံမှုရန်အတွက်လို့ရအချို့ကဖျားသခင်ကဒါလုတ်ပါဆိုရင်အချားဟာလုတ်တယ်ဖျားသခင်ကတောင်းပန်လိုက်ရင်ပြီးတာပဲငါတို့ကျေးဇူးတော်ကာလထဲမှာနေတာဖျားသခင်ငါ့ကိုခွင့်လွှတ်မှာပါဖျားသခင်သင်ကိုခွင့်လွှတ်ပါတယ်သင်မားတွေကိုနောင်တရရတာကိုဖ
Ero nakanjin shiva. Ame, erte nakanjin poma, te nagaga amyai mudire. Then piazga nam tamene, kochaya, lango kutuame, kunijene, niamane, kuplochin the lulone, so you know, anaga panda in it, the near winnie o mave. Dudia, anine, a yeji, a yagaro palaisui. Jamaru. Anaga pana duabu yandra, yomji jin shire du pipu yandra, lure. Jamaruga, the niagani, the niao, sweep yam chine, so ye, dama, no, jamaru, in shwe the lumu, a toast where we shwe lum yava. Piat get jamarugo, season and changes the transition galari, a kubian galari, lute a karaima, jamari at the dani, yomji jine, chila lambu yandra, lure. Abraham lumu, comatire bio, yomji jine twalari. Abraham. Yomji Jinjamulu, Abraham, a Payakin, Bosam Chene, Neao Yaute Lupilla. Rajamaru, Yomji Jim Mababusui, Dinia Mabetamaru, yet anima. A chodolure, and now Gakotem Pian Legion is so ye, they Yomji Jin upon my satin bureau, a lolo bar, they Yomji Jin of Pubima, satin bureau, Payazagago, Yomjibo, Sompiapa, Quick Kansajet in Agu Limesa, Yomji Chene. Chi lan lamalu apijene. Dinema piakin thing of bari look kindly. Eri yarigo nakanje, yongji jene, chi lansa lanya. Kakang kalime. Oh, simapire yari myai. No thing of way and eat up chicken pilime. Bim mangong bimalime. Dabi met in the gay payatara de banang of yachine soye. D dang tatam tata pide boma, san nilo mayarobu. Tabido yongji jene, chi lan lama. Amen. Tetiani, Payat can Jamaru Tara Panango, Jamaru Yapoyan, Dra, a Yiji, a Chakaro, Jamaru Hapjinson, Ireduri, Pipoyan, Lu Ade. Payaga Jamaru Tara Pananga, a Minji Pikam Pime, Jamaru Kulolose, a chin in a jin, hung out in Niama Matayan, a Ludia Bulu Pila, and I male. Payat can Nago, Alumu, a thumb pupil to a send them a pit table. Payat can see by Tajamlo Jamaru. Pinson needy. A cook galaga thing yet pinson and gala pity. Jama Muro Sassaune a kama. Jama then Osia pit satin bureau at the session nema. Sabre loosam me pity. Lurie Jama Usaune. Jama attenna say lama. Attenna dia joshini be. Jama yet then noma. Ero Jama tenaro. Nga ye panna yung ha yaw duabi ilu Jama tenne. Ero Jama ga dine ya ma ve Jama. Ero gaumo am Jama loosaune. Di a logo ve Jama. တမ်းမိုးထိုင်လှုပ်ဆောင်တယ်လို့အပ်ပါတယ်ကိုလုံနေတဲ့အလို့ကိုတမ်းမိုးထားပြီးလှုပ်ဖို့လို့တယ်ဒါပေမဲ့တရက်မှာ prophet တရက်ကကျွန်မရဲ့အသင်းတော်ရောက်လာပြီးဘာပြောလဲဆိုရင်စာရာရဲ့ဒီနေရာကမင်းကိုဖျားသခင်တသက်လုံးထားတဲ့နေရာမဟုတ်ဘူးဒါဟာမင်းရဲ့ အခုဒီနေရာမှာဒီအလုပ်တွေအပြင်ပြင်ဆင်နေတာဖြစ်တယ်အာမင်အဲ့တော့သဘောပါလေဖျားသခင်ထားတဲ့ destiny ကိုသွားနေတဲ့လမ်းခီးမှာကျမတို့ဟာရှိနေတာပါကျမတို့ရဲ့အဲ့တော့ဘဝအခုလက်ရှိနေရာမှာပဲကျမတို့ကစတဲ့ချလိုက်ဖို့မဟုတ်အချို့ဒီနေရာမှာပဲနေထိုင်ပြီးဒီအလုပ်ကိုပဲလုပ်ပြီးဒီလောက်နဲ့ပဲရက်တက်မှုစဉ်းစားတယ်မဟုတ်ဘူးအခုအချိန်ကသင်ရဲ့ပြင်ဆင်ရာကာလဖြစ်တယ်ပြောအောင်ငါပြင်
အာမင်အဲ့တော့ဖခင်ကျွန်တော်တို့ကိုပြင်ဆင်มาဖြစ်တယ်ကျွန်တော်တို့ရဲ့ Kana, Jamari, a twee call, Jamari, a low sound, mu, Jamari, a cana yiri, Jamari, no, a twee corri, Jamari, payane, but the bisakata, Jamari, a bait teacher, Jamari, a suje zuri, Jamari, a pure sorry, gowns out, muri, Ganai, Ganai, Piadka, Pinsen, my pity. Elomio Pinsene, a kama, go rangali, thin you will lure. Payaga Pinsene, Jamaru Bagani, thin you yard, Jamani do you want Paya Pinsene, Jano Bagani, thin you yard. အမေပြင်စင်းတဲ့လောက်ကိုတော့တင်မလုံးနိုင်အခါတည်းမှာဖခင်ကျွန်တော်တို့ကိုပြင်စင်းတဲ့အခါမှာစာသင်ခန်းထဲမှာပြင်စင်တာမဟုတ်ဘူးဖခင်ကျွန်တော်တို့ကိုလက်တွေ့အကြုံတွေအပြင်ပြင်စင်းတယ်ဒါကြောင့်မလို့သူကတည့်ရမှာဂေါလိယက်နဲ့တိုက်တဲ့အခါမှာသူမကြောက်ဘူးဘာကြောင့်မလို့လဲဆိုတော့သူကတောထဲမှာပြင်စင်ခြင်းခံခဲ့ရပြီဖြစ်တဲ့အတွက်ကြောင့်အခုချိန်မှာကျွန်တော်တို့ကိုဖခင်ပြင်စင်းနေတယ်လက်တွေ
အဲ့ဒီလူတွေကသင်အတွက် training ground ဖြစ်တယ်သင်ကြုံရတဲ့ပြဿနာတွေသင်ရင်ဆိုင်နေရတဲ့အရာတွေအားငယ်မှုစိုးရိမ်စရာအဲ့ဒါတွေအားလုံးကသင်အတွက်သင်ရဲ့ muscle စေတောင့်တင်းလာဖို့ရန်အတွက်မတွေဝိတ်တုံးလိုမျိုးပဲသဘောထားလိုက်ပါအဲ့တော့အဲ့ဒီလူတွေအပြင်သင်ပို့ပြီးတော့ကြန့်ခိုင်းလာမယ်ခံနိုင်ရင်ရှိလာမယ် တိုးတက်လာမယ်နော်သင်ရင်ဆိုင်ရတဲ့နတ်ဆိုးတွေဝိညာဉ်ဆိုးတွေသင်ရင်ဆိုင်ကြိုဖြစ်ခြင်းအပြင်သင်ဟာပို့ပြီးတော့အခွင့်အာဏာရှိတဲ့သူဖြစ်လာမယ်ပို့ပြီးတော့ဘေးသိက်တက်လာမှာဖြစ်တယ်အာမင်အဲ့တော့ဘေးအရာတွေကသင်ရဲ့အနာဂတ်ပန်းနိုင်ကိုဆုံးဖြတ်ပေးလိမ့်မလဲဆိုတော့သင်ရဲ့ပြင်ဆင်ခြင်းအဲ့တနည်းအားဖြင့်ပြောဆိုသင်ရဲ့သင်ယူခြင်းခံယူခြင်းပြုပြင်ခံခြင်းက သင်ရဲ့အနာဂတ်ကိုဆုံးဖြတ်ပေးလိမ့်မယ်အချို့သောလူတွေကနော်ပြင်ဆင်ခြင်းကိုမခံယူဘူးငါကအပြည့်စုံသွားပြီလို့အချို့ကလည်းထင်တဲ့လူရှိတယ်အချို့ကြတော့လည်းပဲပြင်ဆင်ခြင်းခံတဲ့အခါမှာအချို့သောလူတွေကိုအသုံးပြုဖေးကပြင်ဆင်တယ်ဝိညာဉ်ခေါင်းဆောင်တွေဝိညာဉ် အချို့လူတွေကဘယ်သူ့ရဲ့အောက်မှာမဝင်ခံခြင်းဘူးဘယ်သူ့ရဲ့တွန်တင်ပေးမှုကိုမှလက်မခံခြင်းငါကောင်းမယ်ထင်တာငါလုပ်မယ်ငါပဲအတော်ဆုံးအသိဆုံးလို့ထင်တယ်ဒါပေမဲ့မိတ်ဆွေသိလားတင့်အသေးမှာဖျားသခင်တင့်ကိုအသုံးပြုဖို့အလားအလာတွေအများကြီးရှိနေပေမဲ့အဲ့ဒီအရာတွေကိုဖော်ထုတ်ပေးတဲ့သူတွေလိုအပ်တယ်အမေတွန်တင်ပေးမဲ့လူတွေလိုအပ်တယ် ကျမပိုကောင်းတဲ့အမှုတော်ဆောင်တယောက်ဖြစ်လာဖို့ရန်အတွက်ကျမမလုံနိုင်ဒါမဲ့လုံနိုင်တဲ့သူတွေကကျမကိုပြုစုပေးတဲ့အတွက်ကြောင့်မို့လို့ကျမရဲ့အထေကအရေးချင်းတွေတိုးတက်လာတယ်ကျမပြောင်းလဲလာတယ်ပို့ပြီးဖခင်အသုံးပြုလို့ရတဲ့လူတယောက်ဖြစ်လာအာမင်အဲ့တော့မိတ်ဆွေအရန်အရေးကြီးပါတယ်ကိုယ့်ရဲ့တက်တာပြုပြင်ခြင်းခံယူပါလူတွေအပြင်ဖခင်ပြုပြင်နိုင်တယ်တခါတည်းမှာကျမတို့အချို့သောနေရာတွေမှာအ
ဖျားခင်ကိုပြုတ်ပြင်းနေတာဖြစ်နိုင်တယ်စေတကြန့်ခိုင်ခြင်းမိုင်းဆိုင်ရာကိုလည်းဖျားခင်ပြုတ်ပြင်းနေတာဖြစ်နိုင်အာမင်အဲ့တော့ ပြုတ်ပြင်းခြင်းခံယူပါပြင်းစင်မှာဟာလေလုယာနောက်တစ်ခုကျမတို့နံပါတ်၄အနေနဲ့ကျမတို့ရဲ့အသက်တာမှာကျမတို့ပန်းတိုင်ကိုဘေးအရာကအဆုံးဖြတ်ပေးတယ်လေဆိုတော့ကျမတို့ရဲ့နေ့စဉ်ဖျားနဲ့အချိန်ယူခြင်းဆူတောင်းခြင်းအသက်တာအဆုံးဖြတ်ပေးလိမ့်မယ်လူချိုးတွေကကိုပညာရှိရင်ကိုလုံနိုင်ရင်ငါရဲ့အနာဂတ်စိတ်ချရပြီလို့ထင်တယ်ဒါပေမဲ့မိတ်ဆွေသိလားကျမတို့ရဲ့အနာဂတ်က ဖျားသခင်ရဲ့နတ်နေတဲ့အကျန်စီတော်ဖြစ်ပါတယ်အဲ့ဒီအကျန်စီတော်သင်နားလေဖို့ရန်အတွက်နောက်တစ်ခုအဲ့ဒီအကျန်စီတော်ဟာအလွန်ကြီးမားတဲ့အတွက်ပြေစုံလာဖို့ရန်အတွက်ကျမတို့တာမန်အကြီးအချင်းနဲ့လုံလို့မရပါဘူးကျမတို့တတ်နိုင်စွမ်းနေလုံနိုင်စွမ်းနေကမလုံလောက်ပါဘူးကြီးမြတ်တဲ့ဖျားသခင်အကျန်စီတော်ပြေစုံလာဖို့ဆိုတာကကျမတို့ဘက်ကနေပြီးတော့ဆုတောင်းခြင်းနဲ့ခြေလှမ်းလှမ်းရတာဖြစ်တ
ဒါပေမဲ့ဒီနေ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 ့
ဒါကြောင့်မလို့သူဆူတောင်းတယ်။သုံးရက်အစာရှောင်ပြီးတော့ဆူတောင်းတယ်။သူရောသူရဲ့ဣတရေလမျိုးနဲ့အားလုံးကိုအစာရှောင်ရဲ့သတ်မှတ်ပြီးတော့သူတို့အစာရှောင်ဆူတောင်းကြတယ်။အဲ့ဒီဆူတောင်းခြင်းကအနာဂတ်ကိုအဆုံးဖြတ်ပေးမယ်ဆိုတာဣသထာကောင်းကောင်းသိတယ်။ဒီနေ့ကျမတို့လည်းသိဖို့လိုတယ်။ကျမတို့ရဲ့ဒီနေ့ဆူတောင်းခြင်းကဒီနေ့ အစဉ်ပြေဖို့အတွက်ပဲတောင်းတာမဟုတ်ဘူးအချို့ရဲ့ဆူတောင်းပါတယ်ဒီနေ့အစဉ်ပြေဖို့ဒီနေ့ကောင်းကြီးပေးပါဒီနေ့မှာကျွန်တော်နဲ့အတူရှိပါဒါပေမဲ့ကျမတို့ရဲ့အချို့သောဆူတောင်းချက်တွေကဒီနေ့အတွက်ပဲတောင်းတာမဟုတ်အနာဂတ်အတွက်တောင်းနေတာအနာဂတ်အတွက်အခုခရီးနေဆူတောင်းဖို့လိုတယ်အနာဂတ်အတွက်အချားသောဘာသာစကားနဲ့ဆူတောင်းဖို့ရန်အတွက်လိုတယ်ဘုရားသခင်ကျမတို့ကိုဆူတောင်းခြင်းကိုပေးထားတာ
ဆုတောင်းခြင်းနဲ့ပြင်ဆင်မှာအချို့လူတွေကစုမတောင်းခဲ့တဲ့အတွက်ကြောင့်အခုချိန်မှာဘာမှပြန်ရိတ်စရာမရှိဘူးအချို့လူတွေကဒီနေ့စုတောင်းနေတဲ့အတွက်နောင်လာမယ့်ငါးနှစ်မှာနောင်လာမယ့်၁၀နှစ်မှာသူရဲ့စုတောင်းချက်တွေကိုသူဟာသိလျက်ရှံလျက်ပြန်လည်ပြီးတော့ရိတ်သိမ်းရမှာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ကြည့်ကြည့်မယ်ဆိုဟေဇကိမင်းလည်းပဲဒီတိုင်းပဲဟေဇကိမင်းကတကယ်တော့သေနာဆွဲ
atta shin kwen biba. Hallelujah. Eri kama piyar ke nga tu go step yiro sang a ne atta shin yare kwen go bide. Ye shi a kanyi tong zi shi ange tika ni nga ma pshete. Eri piyar ke nga anaga go tamma bida pshepe me. Te ya me lo tamma bida pshepe me. Su down chen chang. Anaga ha piyang le doar. Did it think it suit down ginger mulu? An old boy, an agama de hangangi canzale. An old boy, an agama, paya the king, a gency or then the darima. Dees on alame. Beyond Joanna Dunga, suit down a dupide. Ame, then suit down a dupime, so ye, paya king a thing ye at that dago, an agama, a piano lady. Lobilim, hallelujah. Now go, Jumaro, Tatarima, Anagane Patapiro, Payagate, Anagago, Sompia Bilimle, Payatara Panango, below Nilanet and Yana, Malaysia, Namangani Niaro, Jumaro, Mankane, Juiche, Muri, Pulo Puyandra, Lure. Jumaro, Atadaga, Jumaro, Juiche, a Yaru, Jumaro Pine Sign Lara Pied. Need I'm at them Barry Lopoyandra, Juichele. Second I'm a Barry Lopoyandra, Juichele. Minute ago, Barry Lopo yandra yuich hele. Then yuich hele yagwe, then the name of Pine Sayama pite. Daga, site de die, ye yare, niya mabe. Erojamaru jans are malashie, then site de yaw, then ye yame, thalia shanlia, yale biro, ye ten yames ra, jansa, niya ma, sheet happy dabe. Erojamaru, nagama ye chene yare, a kusaiba. Ame, a cook rega nepiro mankanzoane, yuicheba, son pitcher chaba. Rudaga, the yema, bozas with the tea, zanide pilabi, yeshu crito, ye sweet rose and murals and zaziama balara, pajan lazro. No me nagu lipoya, yuiche kelo. Any yuiche muli, chilam is a titiliba, pedunagu limele, bama name lazre, yuiche mulibabe. Amethila, man can a yuich him who to load a car. Payago uza pide yuich him who load a kama. Do ye anagaga loma bian ledor. Anagaji to cool loma bian le beijing kaya. The girl to a moba mune pide, moba muse raga. Payashi winkwe mayare a muri. Payake yun share a muri pide. Dabi mele moba do pine be me. Yeshu is sweet rose and murals and says, Yama, Bajan pa, Queen Yare Lupia Lalizo, Yuiche Mumangalo. No me now go lipo yandra, Yuiche Kelo. Then Beduna go lie male. Then Bedune bound the male. Yuicheba. Then Neyatigo, Bolo Gong Songzi male. Yuicheba, Mangan on Yicheba, a chain Piomo and a Yuicheba ne, Paya, Memorore, Malabe, Nekoye, no, our Locare Mata, Shinjan, Apche, no Jamaru, Saipure, Ayarim, Luema, Piro, Tashimbo, the Yuicheba ne. Jamaru Titi living a Yuiraba. So was what they are. Silly doubt it, Ayaud in Yuide, so ye. Titi libabe, Canada, Pioyare, Sangamnida, Namanida. Pioyare ya, then juire. Dametila, then juire ya, the tea living me, and I got the anagaji to cool on with young lazy.
the name of Jamma, you never be so in the Aripilanine. A red wiji gong jam murim yas of Pilanine. Then a Then cook payal can reach anila. Payal lurine pound them more and nothing reach anila. Ari alum at the nija at the piano yame yari pite. Rajama abijane, di changachane. Be yari got thin ye anaga go sompia be lame. Then a take a thing anaga sompia mamma hobu. Then a take up hurry loke lace re yari. Then a take a sing a gayari. Lutia got muila re kama. မပြေဆုံးမှုတွေနဲ့မွေးလာလို့ရပါတယ်ဒါပေမဲ့တင့်ရဲ့အနာဂတ်ကိုပြောင်းလဲခြင်းနဲ့ဆိုရင်တော့တင့်ရဲ့တည်ဆုံးတဲ့နေ့ရက်မှာတော့တင့်ဆင်းရဲပြီးတော့တည်ဆုံးစရာမလိုပါဘူးတင့်အနာဂတ်မှာတင့်ဆုံးရှုံးခြင်းနဲ့ဆုံးသက်စရာမလိုပါဘူးအနာဂတ်ကိုတင့်ပြောင်းလဲခြင်းနဲ့ဆိုရင်တော့ဒီအရာတွေကျွန်မတို့ရဲ့အသက်တာတွေမှာပြင်ဆင်မှာကျွန်မအားပေးခြင်းနဲ့เนาะကျွန်မတို့ရဲ့ဖခင်
ဖျားသခင်ရဲ့အသက်တာကျမတို့ဖျားစကားကိုနားခံတဲ့အသက်တာယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတဲ့အသက်တာဖျားသခင်ကကျမတို့ကိုအဲ့ဒီအဲ့လိုမျိုးဆူတောင်းခြင်းနဲ့အမြဲတမ်းမပြင်းစင်နေတဲ့အသက်တာဖျားသခင်ကကျမတို့ကိုအဲ့ဒီအဲ့လိုမျိုးဆူတောင်းခြင်းနဲ့သွာလာတဲ့သူတွေကိုဖျားသခင်ကအမြဲတမ်းအကောင်းဆုံးသော လမ်းနေသူများနဲ့မတူတဲ့အရာတွေတကားတွေဖွင့်ပေးတာဖြစ်တယ်။အာမင်။ကျွန်တော်အဲ့အသက်တာကိုတည်ဆောက်ပါလို့အားပေးခြင်းနဲ့ညီမရှိရဲ့ညီကိုမောင်မားတွေတင်းရဲ့အနာဂတ်ကအလွန်လှပတယ်။ဖခင်သင်ပေါ်မှာထားတာတဲ့အကြံစီတော်ရှိတယ်။အာမင်အဲ့ဒီအရာကိုမှန်ကန်စွာရွေးချယ်မှုတွေနဲ့မှန်ကန်တဲ့လုပ်ရက်တွေကိုလှူဆောင်ခြင်းအားဖြင့် ကျမတို့သွားရအောင်လို့အယောက်ချင်းစင်ကိုအားပေးချင်တာဖြစ်တယ်။အာမင်။အယောက်ချင်းစီတိုင်းကျမနဲ့အတူဆုတောင်းဖို့ရန်တို့ဖိတ်ခေါ်ခြင်းနဲ့ကိုရောကျွန်တော်ကျမရဲ့အသက်တာသုံးပြုပါအနာဂတ်လမ်းခီးကိုကိုရောအလိုတော်အတိုင်းဖြစ်စေပါအားလုံးတို့ကဆက်ကအနံပြီးတော့ဆုတောင်းရ။ဟာလေလုယာခန္ဓာရပါရှိရန္တာရပါခီးရန္တာရပါရှန္တာဩရပါယခတလမစီရပါယန္တာရပါစေရေဒီအဖဖခင်ကျွန်တော်ဆုတောင်းပါတယ်ကိုရောရဲ့သားသမ
ကောင်းကို နာ ခံသော သူတွေ ဖြစ်စေပါ ယုံကြည် ခြင်းနဲ့ ခြေ လှမ်းလှမ်းသော သူတွေ ဖြစ်စေပါ နှုတ် ကိုရော တင် ယူနေတဲ့ အတ္တတာ ပြင်ဆင်နေတဲ့ အတ္တတာ နဲ့ သွားသော သူများ ဖြစ်ဖို့အတွက် ကျွန်တော် ကောင်းကြီးပေးတယ် ဟို ကိုယ့်ရဲ့ အတ္တတာ မပြင်ဆင်မဲနဲ့ ဟို နေတဲ့ ပညာမဲတဲ့ လောကရဲ့ အားလုံးကို သူတို့ရဲ့ အတ္တတာ နဲ့ နေ ဖေရှားပေးပါ ဒီနေ့က စပြီး မှန်ကန်တဲ့ ဆုံးဖြတ်ချက်တွေ ချနိုင်ပါမိ ကြောင်း သူမိ စူတောင်းတဲ့ မှန်ကန်တဲ့ ရွေးချယ်မှုတွေ ပြုလုပ်နိုင်ပါမိ ကြောင်း ကျွန်တော် ကောင်းကြီးပေးတယ် Hallelujah. Kuro, through it that down. Suit down a jire through the lepisiba. And now get to a cookregan, jordan biro. Suit down genet, pinsenet through the pipamijan. Geno suit down ware. Canta lava CK. Suit down yaw. They and now get go gum jibia. They and now get go a cookregan, jordan biro suit downa. And now get matem bapi chile. And now get matem beloniama meta yet chile. Hallelujah. A dudwa suit down yaw. Manta lava CK. Ya kedo suit downa. Chinine Surio with Madone, and now get to a ya kede Surio Dama, Manta lava riam baraba sekede, O lava ya kalava sekede, Ribaraba sore di, Riam baraba soraba ya katala masede, a papiake, three anagaku, Dambo tare three people, Mija with me suit down, eh, and now get a juba yoni, a mate, go a popia romuba, to a me juba yoni go suit down genet, pinson, eh, three. ဖြစ်စေပါဘုရောကိုဂျေဇုတင်ပါတယ်ဒါသမီးတူးချင်းစီတိုင်းရဲ့အတ္တတော်ဂျေဇုတင်လဲစက္ကအနဆုတောင်းတဲ့အခါမှာယေရှုဖခင်နာမ၌ဆုတောင်းပါတယ်အဖာအာမင်ဟာလေလုယာဂျေဇုတင်ရဲ့အရောက်ချင်းစီတိုင်းကိုဖခင်အထူးကောင်းကြီးပေးပါစေ